ဆစ်စွာတော်ဓမ္မမေဆွေများခင်ဗျာဒီနေ့ကနေဥစွာမင်္ဂလာပါလို့ကြောက်ချင်းကိုသူဆိုနှုတ်ဆက်စကားပြောချင်ပါတယ်တရားသခင်ရဲ့ကျေးဇူးတော်ကိုလည်းချီးမွမ်းပါတယ်ဒုတိယချက်နေနဲ့ရှလုံမီဒီယာဂရုပရဲ့ကြိုးစားအားထုတ်ဆက်ကမှုအတွက်လည်းကျေးဇူးတင်တယ်လို့ဘုရားသခင်ကလည်းဒီမီနီစကိုဆက်လက်ကောင်းချီးပေးပါစေလို့မြတ်တာပို့တာပါတယ်တတိယချက်နေနဲ့နှုတ်ကပတော်ဆာငတ်တော်ယဝေယနေပြည်တွင်းပြပဓမ္မမေဆွေများအားလုံးကိုလည်းကျေးဇူးတင်ကြောင်းနဲ့ဘုရားသခင်တယောက်စီကောင်းချီးပေးပါစေလို့မြတ်တာပို့သပါတယ်။ဒီနေ့ဒီအချိန်မှာကျွန်တော်ဘာကိုဝင်ကဓမ္မအမွေပေးသွားခြင်းတလဲဆိုတော့ကိုနှစ်သက်ရနှစ်သက်ကြောင်းခံယူနိုင်ဖို့ရန်ဒီ66အုပ်တော်တမကျမ်းစာခရိယံလို့ခေါ်တဲ့ခရိယံတွေကဘယ်လိုယုံကြည်လာခဲ့ကြသလဲဆိုတာကိုထုတ်ဖို့ဝင်ငါပြေးသွားခြင်းပါလေကျွန်တော်တမန်ကျမ်းစာ66အုပ်တော်တမန်ကျမ်းစာဟာတအုပ်သေးပါဒီတအုပ်သေးတော့တမန်ကျမ်းစာဟာဓမ္မဟောင်းကျမ်းဓမ္မသစ်ကျမ်းဆိုပြီးတော့မှနှစ်ပိုင်းခွဲပေမဲ့အလုံးစုစုပေါင်းရ66အုပ်ရဲ့ဆူလူရင်းနဲ့အတွာလာအလုံးအပေါ်မှာကျွန်တော်ခရိယံညာဘယ်လိုယုံကြည်သွားတယ်လဲဆိုတာလေထုတ်ဖို့သွားမှဖြစ်ပါတယ်အဲ့လိုထုတ်ဖို့တဲ့အခါမှာအမျိုးမျိုးယုံကြည်ချက်ရှိတဲ့အရာတွေမှာဘယ်လိုယုံကြတယ်လဲဆိုတော့အသင်းတော်မဟုတ်ဘူးနော်ယုံကြည်ကြတဲ့ပုံစံကိုဝင်ရမှာဖြစ်တယ်66အုပ်တော်တမန်ကျမ်းစာအပေါ်မှာဘယ်လိုယုံကြည်ကြတယ်လဲဆိုတာကိုပြောချင်တာဖြစ်ပါတယ်ဒီ66အုပ်တော်တမန်ကျမ်းစာကဘာဦးကျန်းကနေဗျာဒိတ်ကျန်းကြည့်လိုက်တဲ့အခါမှာခုနပြောတဲ့ဓမ္မဟောင်းဓမ္မတိလို့ခွဲခြားတဲ့အခါမှာဓမ္မဟောင်းမှာ39ကျန်းဓမ္မတိလို့ခေါ်တဲ့ကျန်းမှာ29ကျန်းပေါင်း66အုပ်ကိုကျွန်တော်တို့ခရိယံဆိုတဲ့အဒီမပေါ်လာတဲ့အဝေါ်အခေါ်အဝေါ်ပေါ့ခရိယံဆိုတာတမန်တော်ခန်းကြီး71ထဲမှာအန်တီအုပ်မြို့မှာမှဲ့ခေါ်တဲ့ခရိယံဆိုတာဆိုတဲ့ဒီ66အုပ်ကိုလက်ဆွဲကင်ထားတော့ခရိယန်တွေကဘယ်လိုယုံကြတယ်လဲရှိပီတာတမန်ကျမ်းစာဟာအထူးသဖြင့်ကျွန်တော်သိမိတဲ့လောက်ကတော့အဲဒီ320ဝန်းကျင်ကနေစပြီးတော့မှယုံကြည်ခံကြက်ဟာရင်းငယ်လာတာတွေ့ရပါတယ်ဘာယုံကြည်ခံကြက်ရင်းငယ်လဲဆိုတော့66အုပ်တော့တမန်ကျမ်းစာအပေါ်မှာယုံကြည်တဲ့ယုံကြည်ခံကြက်နော်ရင်းငယ်လာတာပြောတာပါအဲ့လိုရင်းရရင်ရင်းရရင်နဲ့အဲ့လိုရင်းရလာတဲ့ယုံကြည်ခံကြစ်ကို theologian ပညာရှင်တွေကနောက်ပိုင်းမှာเนาะရင်းရလာတဲ့ဥစ္စာကိုကြည်ရင်ကြည်ရင်နဲ့နောက်ပိုင်းမှာအမေတစ်ခုတတ်လိုက်တယ်အဲ့ဒါဘာအမေတတ်လဲဆိုတော့ liberalism ဆိုတာကအစ္စလာမ်ကတော့ဝါဒပေါ့နော်liberalism ဆိုတာကဘယ်လိုလူဟာမျိုးကိုသူတို့တတ်ပြီးတော့ခေါ်တယ်လဲဆိုတော့တမန်ကျမ်းစာထဲမှာအံ့ဖွယ်တော့ဖျားပြုတဲ့အမှုတချို့ဟာလူဦးနှောက်ကမမြင်ဘူးမမြင်တော့သူတို့ကမယုံဘူးမယုံချင်တာလဲပါမှာပေါ့မယုံတာလဲပါမှာပေါ့နှစ်ခုပေါ့မယုံဘူးမယုံချင်ဘူးဆိုကြပါစို့ဓမ္မဟောင်းမှာပင်လယ်နေကိုနှချမ်းကွဲတယ်ဆိုတာဟာပဲလည်းညနချမ်းကွေးတယ်ကူလုတ်လို့ရမလားအဲအဲ့လိုဟာမျိုးတော့လူဦးနောက်နဲ့သွေးတော်ပြီးတော့မှအောရှာဖြစ်လွန်အားကြီးလို့သိမယုံချင်ဘူးပေါ့နော်အဲဒါမျိုးပေါ့ဓမ္မတိပဲ့မှာဆိုရင်မုံငါးလုံးနဲ့ငါးနှစ်ကောင်နဲ့ခရစ်တော်ကလူ9,000ကျော်ကျွေးတယ်ဟဲ့အဲ့ဒါတွေကလူဦးနောက်ကမမီဘူးလေဒီလူတွေရဲ့ဦးနောက်ကမမီလာတဲ့ခါမှာလူတွေကသိမယုံချင်တော့ဘူးမယုံနိုင်တာလဲပါတာပေါ့မယုံချင်တာလဲပါတော့ဒီတို့ကအမြဲတွန်တွေးတယ်မယုံတဲ့လူပြမယုံချင်တာလဲပါတယ်မယုံနိုင်တာလဲပါတယ်မယုံဘူးအဲ့လိုဟာမျိုးဒါပေမဲ့တချို့ယုံတယ်ဗျခရစ်တော်ယုံတယ်ပေါ့ကွာတနည်းအားဖြင့်ဖျားရှိတယ်ဆိုတာယုံတယ်ပေါ့အဲ့ဆိုသူကခရစ်ယာန်ပဲနော်အဲ့ဒီလိုဟာမျိုးယုံကြည်ခြင်းမှာစံစာမှာရှိပါလျက်နဲ့ယုံချင်တာယုံမယုံချင်တာမယုံဘူးအဲ့အဲ့လိုဟာမျိုးယုံကြည်ခြင်းရှိတဲ့ဥစ္စာကို theologian ပညာရှင်တွေကliberalism ism what ဘာပါဆို ism ဆိုတာနောက်ပိုင်းမှာသူတို့ကလည်းဒီလိုဒီလိုဆိုတော့မှကျမ်းစာကျောင်းတွေစာဆောင်တွေဘာတွေမှာသူတို့ရဲ့
ုံကြည်ခံချက်ဒါယုံရမယ်ဒါမယုံသင့်ဘူးဘာလဲရေးလာတဲ့အခါမှာဝါရဖြစ်လာတာဝါရဖြစ်လာလို့အီဇင်ထဲလာပြီးတော့မှ liberalism နော်အီဇင်ဆိုတာနောက်ကပါလာတာအဲ့လိုယုံကြည်တဲ့ခရစ်ယာန်တွေကမ္ဘာမှာကျွန်တော်ဝန်းကျင်မှာရှိပါတယ်ကျွန်တော်အနေနဲ့တော့ကျွန်တော်အနေနဲ့တော့ကျွန်တော်ချင်းလို့တော့ဥပနပင်လို့ခေါ်တာပေါ့ကွာဥပနပင်ရောရောနောနောတို့ကယုံကျင်တာယုံတယ်မယုံကျင်တာမယုံဘူးအဲအဲ့လိုပေါ့နော်အယုံကျင်ခံချက်တိတိကျကျမရှိဘူးခိုင်ခိုင်မာမာလည်းမရှိဘူးအတိအကျလည်းမရှိတယ်လို့ခိုင်ခိုင်မာမာလည်းမရှိဘူးနှစ်ခုပေါ့အတိအကျမရှိဘူးခိုင်ခိုင်မာမာလည်းမရှိဘူးအဲ့ဒီလူစားမျိုးကို liberalism လို့ခေါ်တာအဲ့ဒါ theologian ဒီခေါ်တာကျွန်တော်ခေါ်တာမဟုတ်ဘူးကျွန်တော်ကလေ့လာသူပဲတို့ရဲ့စံစာကိုဘယ်လိုယုံတယ်လဲဆိုတာလေ့လာတာလေ့လာတဲ့ခါမှာအဲ့လိုလူစားမျိုးအဲ့လိုယုံတဲ့လူစားမျိုးကို theologian ပညာရှင်က liberalism ခေါ်တယ်ဒါတခု now ဒုရက66အုပ်တော်တမန်စံစာကိုအဲ့လိုယုံကြည်ခံချက်အမျိုးမျိုးယုံကျင်တာမယုံကျင်တာအဲ့လိုဖြစ်လာတော့ယူယွန်းတော့ဖြစ်လာတဲ့ခါမှာတချို့စံစာတေချာလေ့လာပြတော့ဟာစံစာဆိုတာဖရာတကယ်မှုတ်သွင်းတဲ့အသက်ရှင်တဲ့နှုတ်ကပတ်တော်အရှိအရှိတိုင်းယုံကိုယုံရမယ်ဆိုပြီးတော့မှတို့ကလည်းအာအတေချာစံစာလေ့လာတဲ့အပေါ်မှာဒီလိုယုံကြည်ချက်ဖြစ်လာတဲ့ခါမှာယုံယုံမကောက်တို့ကစံစာကြောင်းမှတင်းတယ်စာဆောင်မှထုတ်တယ်အဲ့လိုထုတ်ပြီးတော့မှတို့ရဲ့စံစာကိုစံစာတိုင်းယုံရမယ်စံစာတိုင်းယုံရမယ်ဆိုပြီးတော့မှခေါ်လာတဲ့အခါမှာဟောလာတဲ့အခါမှာ theologian ပညာရှင်တွေကအဲ့လိုယုံကြည်တဲ့အဖွဲ့ကိုလည်းနာမည်တစ်ခုပေးလိုက်တယ်အဲ့ဒါဘာလဲဆိုတော့ fundamental နောက်မှာ ism ထည့်လာတယ် fundamentalism ကျမ်းစာကိုကျမ်းစာတိုင်းယုံကြည်ရမယ်ကျမ်းစာကိုကျမ်းစာတိုင်းခံယူရမယ်ရောရောနောနောယုံကျင်တာယုံမယုံကျင်တာပဲမလို့ရဘူးကျမ်းစာတိုင်းယုံရမယ်အဲအဲ့လိုယုံတဲ့ယုံကြည်ခြင်းမျိုးရှိတော့သူကို theologian ပညာရှင်တွေကfundamental ကျေပြတ်အောင်လုပ်ကျင်လာတဲ့ခါမှာတခါတည်းအဲနန်းနေပေးတယ်စားဆောင်ပြီးထုတ်တယ်အဲ ism ပြန့်သွားအောင်လှုပ်လာတာအဲကြောင့် ism ထက်လာတာ fundamentalism ဟာအဲ့ဒါနဲ့လာရင်လာရင်နဲ့တချို့ကလည်းလုတ်ပြန်တယ်ဘာလုတ်ပြန်လဲဆိုတော့စံစော်လေးလာတဲ့ခါမှာဟာငါတို့ခရိယန်ဆိုတာပန်ဒီကုတ်တီပွင့်နေမှာဆလာပြတော့မှနူးထမှုဖြစ်တယ်အဲ့ဒီနူးထမှုဝိညာဉ်တော်ကလုတ်တယ်ဆိုတော့ပန်ဒီကုတ်တီပွင့်နေမှာပေတရုတရားဟောတုံးကလှုပ်လှုပ်ရွာရွာဖြစ်တဲ့လူအုပ်ကြီးရဲ့လှုပ်ရှားပုံလှုပ်ရှားနေဖြစ်ပုံဖြစ်နေကိုအာယုံထဲမှာစဉ်းစားပြီးတော့မှငါတို့ကခရစ်တော်ယုံကြည်လက်ခံတဲ့အခါမှာဝိညာဉ်တော်လှုပ်ရှားပြတော့ဝိညာဉ်တော်ရတာပဲဆိုပြီးတော့မှအဲ့ဒီပန်ဒီကုတ်တီပွင့်နေရဲ့လှုပ်လှုပ်ရွာရွာလှုပ်ရှားမှုနဲ့ဖြစ်အင်ကိုအာယုံထဲမှာကိုယ့်နဲ့ကိုယ်အစွမ်းကုန်ဖမ်းမိပြီးတော့မှဒီအတိုင်းဖြစ်ရမယ်ဆိုတော့ကူးယူတာပုံတူကူးယူလှုပ်ရှားလာတာဟောပြီးကူးကွေတဲ့ခါမှာခုံကြတဲ့ကြကြတဲ့ကျွန်တော်ကိုယ်တိုင်မြင်သားတော့1966 68 68ဆိုအကြီးကျယ်ပဲအိုးကျွန်တော်ကိုယ်တိုင်အဲ့ဒီတော့ကစမြင်တာကိုပြောတာပါအဲ့ဒါပါလဲဆိုတော့ပန်ဒီကုတ်တီဘူဥတီပြီးတော့မှပုံဆန်ပုံတူအောင်လှုပ်ပြီးတော့မှကူးကွေခြင်းနဲ့ယုံကြည်ခြင်းအဲ့လိုဖြစ်လာကြတာအဲ့တော့ theologian ပညာရှင်တွေကသူတို့ပြောတဲ့အတိုင်းပဲ pentecostalism အဲဘာမှလို့ပြောမလဲ pentecostal ယုံကြည်ခံရချက်ပေါ့အဲ pentecostal ယုံကြည်ခံရချက်တနည်းအားဖြင့်ပြောမယ်ဆိုရင်သူတို့ကတော့ဝိညာဉ်တော်လှုပ်ရှားပုံကိုအတူယူပြီးတော့မှလှုပ်လှုပ်ရွရွနဲ့ဖျားရှိခူးကြတာအဲ့ဒါကြောင့် pentecostalism လို့ခေါ်တာအဲသုံးမျိုးဖြစ်သွားပြီနော်66အုပ်တော်တမန်ကျမ်းစာယုံကြည်ခံကြတဲ့ခရစ်ယာန်တွေဟာ3မျိုးဖြစ်သွားပြီနော်နောက်တစ်ခုကဘာလဲဆိုရင် charismaticism ဆိုတာရှိတယ် charismatic charis ဆိုတာ greek စကား charis ဆိုတာက chris ဆိုတာဝိညာဉ်တော် matic ဆိုတာစုခြေစု charismatic ဆိုတာဝိညာဉ်စုခြေစုကိုအထူးပြုသောယုံကြည်ခံချက်ငဲအတူချုံနဲ့ပြောမယ်ဆိုတော့သူတို့က pentecostal ကနေပွားလာတာဖြစ်လာတာပန်ဒီကုတ်တီပွဲရဲ့လှုပ်လှုပ်ရွရွဝုတ်ပြကူးကွယ်နေတဲ့ဥစ္စာအမရဘူးတို့ကအဲ့ဒါထက်ပူပြီးတော့ထူးကဲတယ်ထူးစမ်းတယ်ဘယ်လိုထူးစမ်းမှုလုပ်တယ်လဲဆိုတော့လှုပ်လှုပ်ရွရွဖြစ်အောင်မကဘူးမျက်စိကလေးတွေမှဲ့ပြီးတော့ကတဲ့ခုံတဲ့ပရိုဖက်တွေပြုတ်တဲ့ပြုတ်တဲ့ပရိုဖက်တွေကိုယုံကြည်ပြီးတော့မှမဲ့
तलेसानलु लेबे ने तोया में भाजा त्याग का प्रोफेट प्यू तलु ने प्यू लाई भी सुना त्याग का नाट हॉम ब्रो लाई लोडे ऐरा करिस्मेटिक ना करिस्मेटिक ये तो आपों लापों योंची पों आ ऐलु लो लारा ऐरा जो ऐरी करिस्मेटिक स्वा थियोलॉजन पिंगासे नी मेरा बाजो तुरा पेंडिकोटी थे पुटू के मुरो लों के प्रमा ओ कले लुप्यो में सुन के रा बो या वो भी कुकोई जेमा विन्य अठू सु यादो सुप्रमा सनित वो ठू के स्वा लों के स्वा चिंतों ने बो नो प्रॉपर्टी प्यूडे प्यूडे प्रॉपर्टी अयान यों दे ऐ में जे जे तकों ताया में तें उस शागु चुई में सुन ले आ तकारे जे उ पान ब्रो चुई रावे तें उ खबरो चुई रावे ऐ ऐलो हामियो ना शा ते तमा आ खड़ा ना चो मारे ऐ पीरो मा आ में तं शिने ये गु ताऊ अंधो या में भूभागा ने सेंटे लारे पीरी लो में ऐ धारी यों ब्रो मत गेले सु टोंग से कपीरे ये गु ताऊ दे तगेले अन्ने ऐरा ने अन्ने चोंगले तत्ते गन्ने अन्ना रो ठूसन ना बो नो ठूसन ने ठूके रे यावे तबे चोंगो डीलूडी गु तो आमीरे के है ना बाटू साले अन्ने शिया हो भी मैं दिसु टोंगजे मखान केनोगा जी मत ताऊ केनोगा अतेता बा अन्ने चेसिल अन्ने चे तखुन खु प्यो बाला ओ शा शा मेरे सो प्यो भिया से रे चोंगो ओ सेले ताऊ बारे कौ मी मैं सेले ताऊ लो खु सु सु टोंग ने ये गु ताऊ लो अन्नो अम्बी बुवा नी लारे अपि दी लो बु प्यो अपि ये डांडी मखान मु सुरो त्या हो शा गा हो रे लो खम्या प्यो रे ऐडा दी तो अतेता अठू के सो प्यों ले बोलो प्यो लो खेमा जो लो तौ रे हु अन दो भी सो हु सिले तौ दे ला तौ डोंग मे सिया एडा म्यो ले सिले ना अन अठू के पे बे तु तेता म प्यों ले बु सिले एडा मला आ निचे ब्यान खा या मे रे येशु ख्रिस्त गो मि मे के टेन पाइ शिन ने अशिन त के औ सो तु फि जोंग जि ले खान जिन सि पि मा निचे खान बि दा फि दो ले आमें केरेंजे अपिवा यासिवन थाखामुलु ने बाण्या बारी शॉप प्योलेम तु एरा ने हुरुवा पादोर निचें ब्यानखाने चनो मेरे बाथु जाले मे अखु एरी मताई खेन नोंगा बेलुनी पिरो अखु एरा पीमा नाव पाई बेलु थु जाले मुथु जाबु मेंगमाओ ने ये औदों मे एरी को अखु अमेरिका मा सिले मेंगमाओ हुरुंगा जायके बुरे अखु निचें ब्यानखाने प्योंग ले दला लो चनो अति जा मीरा म प्योंग ले उ मेंगमाओ याई दों मे चलो प्योजना पाले ऐलु हामियो फिर बाले ने बामा महोबे ने हुआ प्योर ने जंगले दिया प्योर ने लाई लो लाई दे अजुवारा मियो करिस्मेटिक बॉम्बे उन तोरे अजुवारा लुको दे जंजाओ पीछा मची मु जंजा बाप्यो दले मची बे ने ऐलु हामियो प्रोफेट प्यूडारो बारो तिमोते और साधुरिया सासों खंजीली थे मा याता दो ना ऐरा मियो बो याता दो ना सुरा करिस्मेटिक तो मा प्योरा कैरिस्मेटिक स्वा अतेनो महुबु नो तमियो मठेने अतेनो महुबु योंची कायु जे मा पेंकोसल वारा गाने तसेंटे लाडो हुइनी अलोगु उसा पेब्रो लोंग लोंग के के नो फिर लाडे खा चारो थियोलॉजन पिंगासे ने ऐडी लुलु सामियो योंची जेंसी दो तू नामे पीले डा कैरिस्मेटिक चेप्यां लो लाडे खा मा इजिम फिर लाडा ओ ठाकु या सिसेने खोना खुनी डोंगा स्वयं बमा पिमा यंगो मा ऐ एंग्लिकन भैया चाऊ जी माले ऑस्ट्रेलिया ने लाडे अपहरी ओ दारी अच्छी चलो डा चनो आ शाजी उटे मंथों बादा प्यान लो पी डाले चनो लाई त्वारा ऐ रे मा म्यू म्यू बे सो मो डाने ले डाडियो ले म्यू डाने ले डाडियो अखु ओ अफ्रीका ताई मा तो रोपिये डे चनो ती तलो ऐ डाडिया करिस्मेटिक66โลตมาจ้างสาวไปผัดน่ะเนาะคริสเตียนดีเนาะตะမျိုးมาเตเนี่ยดิเนี่ยจนเราပြောနေတာแก้ยะတာမဟုတ်ဘူးပိုင်းခြားစွာမြင်တတ်ဘူးကာရစမက်တစ်သီယိုလော်ဂျီပညာရှင်ဒီမှဲ့ထားတာအဲ့ဒီလူလူစားမျိုး66โลตมาจ้างสาวယုံပါတယ်ဆိုပါလက်နဲ့ခရိယန်ဖြစ်ပါတယ်ဆိုတာယုံပါလက်နဲ့အဲ့လူလူဟာမျိုးယုံပြီးတော့အဲ့လူဖြစ်နေတဲ့ဥစ္စာတွေဟာကာရစမက်တစ်လို့ခေါ်ပါတယ်ဘယ်နှမျိုးရှိသွားပြီလဲ၄မျို
theologian pinya sen ya khal ism lo khore khal ism cult khal ism khal ism khal ism ta ma de ba le so chan sa wo le yong de gao sa wo le yong de na
တနည်းပြန်ခေါင်းဆောင်ဆိုလူပေါ့လူကိုလည်းယုံတယ်စံဆောင်လည်းယုံတယ်အဲစံဆောင်ကို50ထားလားလူ50ထားလားဒါတော့အတိအကျကျွန်တော်မသိဘူးဟိုဖြစ်ပုံကတော့လူလည်းယုံတယ်ခေါင်းဆောင်လည်းယုံတယ်စံဆောင်လည်းယုံတယ်စံဆောင်ယုံတယ်လူခေါင်းဆောင်ယုံတယ်လူခေါင်းဆောင်ကခုံပါဆွင်ခုံမယ်ကပါဆွင်ကပဲဒါမှလည်းခေါင်းဆောင်ကပြောရင်ခေါင်းဆောင်ပြောတော့အမြဲတမ်းစကားဟောတဲ့ပစကနေထွက်အထူးပြန်တချို့ဆိုရင်တရားဟောတဲ့ထဲ့ကိုတွတ်တယ်။နော်ထဲ့ကိုတွတ်တယ်။ခေါင်းဆောင်ကိုယုံတယ်။စန်းစာစန်းစာကဲ့သို့ယုံတယ်ပေါ့ဗျာ။ခေါင်းဆောင်တဦးတယောက်ရဲ့အပြောဆိုအနေထိုင်ကိုသဘောကျလွန်းအားကြီးပြီးတော့မှစန်းစာကဲ့သို့သူပြောဆိုတွင်တင်ချက်ကိုယုံတယ်လက်ခံတယ်ခံယူတယ်။အဲ့ဒါခလိရှိမလို့ခေါ်တယ်။နော်အဲ့ဒါလူပုဂ္ဂိုလ်လည်းဆရာမဆူလို့ဘူးအသက်တော်ဆရာမဆူလို့ယုံကြည်ခံချက်ဒီလိုရှိတယ်66ဥတော်တမကျမ်းစာယုံပါတယ်ဆိုတဲ့ခရန်ထဲမှာအဲ့ဒီလိုယုံတဲ့သူများရှိတယ်အဲ့ဒါ theologian ပညာရှင်ကနာမည်ပေးတာ catholicism เนาะအဲ့ကြောင့်ကျွန်တော်ပြောချင်တယ်ဟိုအထောက်ကူပြုမယ်ဆိုရင်အဲဆရာကောက်ကတော့ဒီလိုလိုပြောခဲ့ဘူးတဲ့တစ်ချက်လေးပြောပါရပါတယ်ဒါပေမဲ့နခါသုံးခါလေးခါရှာကဘာဒါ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 ဆိုမပြောနဲ့ခလိဂျင်ထဲပါသွားမယ်နော်ပုပ်ကူကိုစန်းစာကဲ့သို့သုံးလုံးအားကြီးခြင်းဟာခလိဂျင်ထဲမတိမတာပါသွားနိုင်သောယုံကြည်ခံချက်လှုပ်ရှားမှုတွေဖြစ်တယ်ကျွန်တော်အတိတ်ကအမြဲတမ်းဥတီမှာမလားစန်းစာဘယ်လိုပြောမလဲစန်းစာကပြောတယ်ဒီလိုပဲပြောရမှာအခုတော့ဆရာကအဲ့လိုပြောနိုင်ပြရန်ယုံကြည်ခံချက်တွေကိုအခုပြောနေတာခင်းပြနေတာပါဘယ်လိုမျိုးရှိလဲ၅မျိုးရှိပြီခလိဇင်နော်ကဲနောက်ဘာရှိလဲဆိုရင်အဲ့ဒါဒီဖြစ်တဲ့အတဲမှာဘာပေါ်လာလဲဆိုကဲတင်ချင်းအေဝံဂေလိတရားအရေးကြီးဆုံးပဲဆိုပြီးတော့မှအဲ့ဒါကိုကျွန်တော်တို့နော် action activity လှုပ်ရှားမှုလှုပ်ဆောင်မှုဦးစားပေးလာတဲ့66ဩတော်တမကျမ်းစာယုံတဲ့အပြင်အေဝံလိတရားကိုဆက်အားထက်သန်တော့သူများအသက်တော်များရှေ့ပြန်တယ်။အဲ့ဒါကတော့ theologian ပညာရှင်များပေးတဲ့နာမည်တော့ evangelicalism လို့ခေါ်တာ။နောက်ပိုင်းမှာကျွန်တော်တို့အဲ့ဒါကိုအသားယူပြီးတော့အေဝံလိအသင်းတော်အေဝံလိဘာညာဟိုအမျိုးမျိုးပေါ့ဗျာထားလိုက်။အဲ့ဒါဖြစ်လာတာ။အဲ့ဒါတည်းကဘာလဲဆိုတော့66ဩတော်တမကျမ်းစာယုံကြည်တဲ့ခရစ်ယာန်တွေတဲကအေဝံလိဦးစားပေးတော့သူများဒါမှမဟုတ်အသင်းတော်များဖြစ်လာတာပေါ့နော်အေဝံဂေလိဆိုတာခရစ်တော်ရဲ့ကယ်တင်ခြင်းသတင်းကောင်းကိုဦးစားပေးသောယုံကြည်ခံချက်ရှိတဲ့သူများဒါမှမဟုတ်အသင်းတော်များဆိုတာပေါ်လာတယ်အဲ့ဒါ evangelicalism ကျယ်ပြန့်လှုပ်လာတာ ism လှုပ်ရှားမှုလှုပ်ဆောင်မှုဒါမျိုးဖြစ်လာတာနော်ဆိုရင်ဘယ်နှခုရှိပြီလဲ6ခုရှိပြီ66တော့တမန်ကျမ်းစာယုံကြည်တဲ့ခရစ်ယာန်ဒီမှာ6ယုံကြည်ခြင်း6မျိုးကိုယ်သွားပြီလို့မှတ်ပါကဲခုနှစ်ခုရှိသေးတယ်ခုနှစ်ခုအဲ့ဒါပါလဲဆိုတော့ biblicalism တဲ့ biblical နိစ္စတဲ့တာတရားနော် evangelical တို့ fundamental တို့ pentecostal တို့နဲ့အဲ့ဒီ biblical တို့နဲ့စီနိစ္စတဲ့နိစ္စပေမဲ့တူတာမဟုတ်ဘူးအဲ့ဒါတော့သတိထားပါနိစ္စတာပဲရှိတာမတူဘူးကောင်းပြီBiblical တရားဘယ်လိုယုံတယ်လဲ66ဥတော်တမကျမ်းစာကိုသူတို့ကတမကျမ်းစာအတိုင်းမဟုတ်ဘဲနဲ့တမကျမ်းစာရဲ့ဆူလူရင်းအတိုင်းလို့ယုံတာ Biblical တမတရားခုနအထက်က Fundamental တရားတမကျမ်းစာအတိုင်းလို့ယုံတာ Biblical တွေကတမကျမ်းစာရဲ့ဆူလူရင်းအတိုင်းဆိုလို့ယုံတာမတူဘူးနော်နိစ္စတာပဲရှိတယ်နော်တမာကျမ်းစာဆူလူရင်းအတိုင်းယုံတယ်ဥပမာတစ်ခုကျွန်တော်ထောက်ပြမယ်ထောက်ပြမတ်သက်အခန်းကြီး9ထဲမှာမတ်သက်အခန်းကြီး9ထဲမှာဘာပြောလဲတဲမျက်စိကပြမစင်ထုတ်ပလိုက်တယ်တဲလက်ကပြမစင်ဖြတ်ပလိုက်တယ်ချီဆုံလက်ဆုံနဲ့ငရဲသွားတာထက်ချီမဆုံလက်မဆုံပဲနဲ့ကောင်းပုံရတာပူကောင်းတယ်ခရစ်တော်ပြောတဲ့စကားတမန်ကျမ်းစာအတိုင်းယုံရင်ကိုယုံတာဖြစ်တဲ့အတွက်ကြောင့်မျက်စိပြမထုတ်ရတော့မယ်လက်ကပြမဆင်ဖြတ်ရတော့မယ်ဒါမဲ့ biblical တရားဆူလူရင်းကိုနှိုက်ထုတ်တယ်မျက်စိကပြမဆင်ထုတ်ပါဆိုတာဘာဆူလူလဲ
လက်ကပြစ်မဆီရင်ဖြတ်ပါဆိုဘာဆိုလို့တလဲအဲဒီလိုပေါ့ကျန်းစာရဲ့ဆိုလိုခြင်းအတိုင်းယုံတော့ယုံကြည်ခြင်းရှိတော့သူကို theologian ပညာရှင်တွေကเนาะ biblicalism လို့နာမည်ပေးတယ်နိစ္စတာတော့เนาะ fundamental ဒီနဲ့လည်းနိစ္စတယ် pentecostal တချို့နဲ့လည်းနိစ္စတယ်เนาะအဲ့လိုနိစ္စမှုတော့ခရစ်ယာန်တိုင်းပြည်ထဲမှာရှိပါတယ်ဒါမှဒီနေ့ခင်ဗျားဘယ်လိုယုံတယ်လဲဟိုစဉ်းစားပေါ့ကျွန်တော်တို့အခုခုနှစ်ခုရှိပြီခုနှစ်ခုရှိခုမြောက်ကျွန်တော်ပြောမယ်တနည်းအားဖြင့်ပြောမစင်66ဩတော်တမန်ကျမ်းစာအပေါ်မှာယုံကြည်တဲ့ခရစ်ယာန်တွေဟာတနည်းအားဖြင့်66ဩတော်တမန်ကျမ်းကိုင်တွယ်နေတဲ့ဖတ်စုနေတဲ့အလေးထားတဲ့ခရစ်ယာန်တွေဟာရှစ်မျိုးကိုယ်သွားတယ်ယုံကြည်ခံချက်ရှစ်မျိုးကိုယ်သွားတယ်လို့ဆရာဒီနေ့ပြောခြင်းပါတယ်အဲ့ဒီရှစ်ခုမြောက်ယုံကြည်ခံချက်ဘာလဲဆိုရင် ecumenicalism လို့ခေါ်တယ် ecumenicalism နားလည်အောင်ဆရာနာမည်ပေးတတ်တာဘာလဲဆိုတော့လက်ဖက်တုတ်ဝါရလို့ကျွန်တော်ပြောတယ်လက်ဖက်တုတ်ဝါရသူကဆုံတုတ် ecumenical ဆိုတာသူကအားတဲ့ဘာသာတိုင်းအားလုံးကပန်းနဲ့အတူတူပဲတဲ့ focus ဥတီချက်အတူတူပဲတဲ့တချို့ကတောင်ထိပ်ပေါ်မှာရောက်ဖို့ဥတီပြီးတော့တောင်ချီရင်အရှိကနေတက်လာတဲ့တချို့အနောက်ဝေတက်လာတဲ့အချို့ကတချို့ကတောင်ကနေတက်လာတဲ့တချို့ကမြောက်ကနေတက်လာပြီးတော့အားလုံးတက်လာတော့သူအားလုံးကတောင်ထိပ်မှာ送ရမှာပဲအဲအဲ့လိုဟာမျိုးအဲ့ဒါကြောင့်မို့ကျွန်တော်ဘာသာကြီး၄ခုဖြစ်ဖြစ်အဲ10ခုဖြစ်ဖြစ်ကဘာမှာရှိတဲ့ဘာသာကြီးအကြီးအကျယ်နာမည်ရှိတဲ့ဘာသာတိုင်းဟာတောင်ချီကနေတက်တဲ့နေရာမတူပြင်မဲ့တောင်ထိပ်မှာအားလုံးဆုံမဲဆိုမှယူတဲ့အယူဝါဒကိုနော်ကဘာမှာရှိလာတဲ့ခါမှာ66ဩတော်တမန်ကျမ်းစာယုံတဲ့ခရစ်ယာန်ဒီဂဲမှာဒီလိုယုံတဲ့လူတွေရှိလာတဲ့ခါမှာ theologian ပညာရှင်ညာနာမည်ပေးတာ ecumenicalism နော်ကျွန်တော်ကတော့ဘာမှလို့ဟိုလက်ဖက်တုတ်ဒါမှလည်းဆုံတုတ်တို့ကဘာသာတိုင်းအတူတူပဲရောက်ကျင်တဲ့နေရာအတူတူအဲ့မှာဆုစီးမယ်အဲ့လိုယုံတာ ਉ အဲ့ကြောင့်ဆရာအဲ့လိုနာမည်ပေးတာနားလေလို့အောင်ပြောတာပါရှုပ်ချတာမျိုးဘာမျိုးဘာလဲကဲ့ရဲ့တာမျိုးလို့မဟုတ်ပါဘူးလူတိုင်းနားလည်နိုင်အောင်ကျွန်တော်ပြောတာပါအဲ့ကြောင့်အတူချုံနဲ့ပြောမယ်ဆိုရင်ကျွန်တော်66ဩတော်တမန်ကျမ်းစာအပေါ်၌ခရိယန်လောက်ခေါ်တော့သူအားလုံးတို့ဒီအခုအချိန်ကဘာမှာဝန်းကျင်မှာယုံကြည်ခံချက်ရှစ်မျိုး꿰တယ်ရှစ်မျိုးရှိနေတယ်ပေါ့ကွာ꿰ဆိုစကားနဲ့နဲ့ရိုက်မလားမသိဘူးနော်ရိုက်တယ်ဆိုလည်းခွန်လို့ပါရှစ်မျိုးခြားနာဆိုတာရှိနေကြတယ်ဒါလေးဟာခမားဟာဒီရှစ်မျိုးထဲမှာတစ်ခုခုမှခမားပါတယ်ဒါပေမဲ့ဘယ်ညာခမားပါလဲဆိုတော့ကိုကစဉ်းစားရမယ်ရွေးရမယ်ပေါ့နော်ကိုမသိသေးဘူးဆိုရင်လည်းကိုဘယ်ညာပါလဲဆိုတော့မသိသေးရင်လည်းရွေးပေါ့ရှစ်ခုထဲမှာဘာတွေလဲ liberalism fundamentalism ismism ကိုဖဲလိုက်မယ်ဆိုရင် pentecostalcharismatic cult no cult evangelical ပြီးတော့မှ biblical ပြီးတော့မှ ecumenical ရှစ်မျိုးရှိတယ်ခမားပဲယုံကြည်ခံချက်သဘောကျပြီးတော့နှစ်သက်တယ်လဲဆိုတာစဉ်းစားဖို့ရန်ပရမပိုင်းနေတဲ့တာကိုဝင်ငါကျင်ပါတယ်အားလုံးဘုရားသခင်ပိုင်းခြားနိုင်တော့ညာနဲ့မှန်ကန်စွာရွေးချယ်နိုင်ခြင်းပေးကြပါစေ ကျေးဇူးတင်ပါတယ်